Victoria's Secret model လို့ဆိုလိုက်ကြနေအကောင်ဆုံးခန္ဓာကိုယ်ရင်းနဲ့နှစ်ပီကကြလာတဲ့နှစ်သမီးလေးလိုမျိုးလာပါပြီးဆွဲဆောင်မှုရှိတဲ့မျက်နှာပိုင်ရှင်ဆိုပြီးတော့တန်းမြင်ကြမှာပါဥပမာဆိုရင်ဂျီဂျီဟတ်ဒစ်တို့လို့ပေါ့ဘယ်လိုကုသိုလ်ကံနေကြောင်းများဒီလောက်ပါဖက်ဖြစ်နေကြတာလေဘာလို့များဒီလိုလမ်းမီမိမိုက်နေရတာလဲဂျင်းစ်ကောင်းလို့လားတမ်းမဟုတ်တခြားအကြောင်းများတွေရှိသေးလားဆိုရင်တော့သူတို့ရဲ့အသားမန်လ
ကြတဲ့အချိန်မှာသူတို့တွေကတော့နေ့စဉ်နေ့တိုင်း diet tip တွေကို follow လုပ်နေကြပြီ။ Okay, Victoria Secret Model တွေကဘလို့ diet tip လေးတွေကို follow လုပ်ကြလဲဆိုတာကိုဒီနေ့သင်ယူပါရဲ့ဇမိုင်းနဲ့အလားပါဆိုင်ရာ channel ကနေပြပြပေးတော့မှာဖြစ်ပါတယ်။နံပါတ်၁ healthy snack စားကြခြင်းအားလည်းဒီမှာတငေးချင်းတွေနဲ့တွေ့ပြီးတော့မှစိုင်းမသစားမယ်ဆိုလို့ရှိရင်ပန်းသီးလေမော်သီးလိုမျိုးတစ်သီးတွေတစ်ဥတွေစားကြမှာလားပြောမိတဲ့သူတို့တော့ရှင်တို့ကယူနေလားလို့ပြောကြအောင်မယ်ဒါပေမဲ့ကိုရီးယား idol မမတွေကတော့အဖွဲလိုက်အုပ်စုလိုက်တငေးချင်းစုပြီးတော့မှကဲမလို့သွားခဲ့ရင်တော့မှတရီစာအဖြစ်နဲ့စားကြတာကတော့ protein နဲ့ vitamin ပါတဲ့အစားအစာတွေပါတဲ့တီနန်ကိုသူတို့ရဲ့တေးစားအဖြစ်နဲ့စားကြတာကိုကြည့်ရင်တော့သူတို့ရဲ့လက်ပတ်မှုနဲ့သူတို့ထိုက်တန်ပါတယ်လေ။နံပါတ်1ပလာချိန်းနဲ့ယူကာလောက်ကြခြင်းလီလီအဲဒရင်းစ်ပြောတာကတော့သူမကပလာတီနဲ့ယူကာလောက်ပြီးတဲ့နောက်ပိုင်းမှာခံစားရတဲ့ဂျင်နက်နစ်သိမ့်မှုကိုဘာနဲ့မှမလဲနိုင်ပါဘူးတဲ့။ဒါရီလောက်ခြင်းကသူမကိုအလပဆုံးလက်ပတ်စီခြင်းပါလို့လည်းပြောထားပါတယ်။flexibility ကြွတာကြံ့ခိုင်ခြင်းနဲ့စိတ်ဖြစ်စီမှုရော့ကျခြင်းကိုအရေးပြီးထားတဲ့ဒီရဲ့လေ့ကျင့်ခန်းတွေကြောင့်မလို့သူမတို့ဟာကျန်းမာနှုတ်ပြနေရမှာမဟုတ်ဘူး။နံပါတ်3အစိမ်းရောင်ဖြော်ရည်။ကဲအစိမ်းရောင်ဖြော်ရည်ကဘာလဲဆိုတာသိချင်နေကြပြီမလား။တချို့ model လေးတွေကသူမတို့ရဲ့အလပလျွက်ချင်တာတကူကတော့သူမတို့ရဲ့မနက်စာဖြည့်ဆွတ်မှုကို green juice လို့သူမတို့ကိုယ်တိုင်ခေါ်ကြတဲ့ juice တစ်မျိုးကိုတောက်ကြလို့ပါတဲ့။ကဲသူတို့ကိုယ်တိုင်ထုတ်ပြောထားတဲ့ recipe လေးကိုသိချင်ကြလားရှင်တို့ recipe လေးကတော့ကိုက်လန်တရုတ်နနံပန်းသီးကိုကြိတ်အရေထုတ်ပြီးလို့ရှိရင်သံမြာသီးလေးကိုညှစ်လိုက်ရုံပါပဲတဲ့ကဲဘယ်လိုလဲမနက်တိုင်းလှုပ်တော့ဖို့စိတ်ရှိကြမလားမမတို့တော်ပါပြီကျမတို့ကတော့ပုံမှန်ရေကလေးတောက်ဖို့တောင်မှပြင်းနေကြတာဟုတ်လားနံပါတ်2တရားထိုင်ခြင်းခနာကိုကိုကျမ်းမာအောင်ထားတဲ့အပြင်သူတို့လီလီကသူတို့ရဲ့စိတ်ကိုပါကျမ်းမာအောင်ထားကြပါတယ်။တရားထိုင်ခြင်းကသူတို့ရဲ့အသားရည်လပမှုနဲ့လည်းဆက်စပ်မှုရှိနေတယ်မလား။အေဒရီယာနာလီမာကတရားထိုင်ခြင်းကိုကျမရန်ဝေးမော်ဒယ်မလုပ်ခင်ကတည်းကလုပ်နေဖြစ်တာပါ။တိတ်ဆိတ်နေတဲ့နေရာကိုတွေ့ပြီးဆိုတာနဲ့တင်းပြင်းခွေထိုင်ပြီးတော့မှစိတ်ကိုဖြည့်လျော့လိုက်ရတာကိုအယံသဘောကျပါတယ်လို့ပြောပြပါတယ်။နံပါတ်5ခရီးသွားလဲမူမပြတ်ကျမတို့ခီးသွားရင်လေစိတ်လွတ်ကိုလို့ပြောချင်တိုင်းပြောစားချင်တာကိုနှာခါမတွေးပဲစားတဲ့အထီးတော်မလုပ်ကြပေမဲ့ healthy food ပဲစားမယ်ဆိုတာကြီးကတော့ဘလို့မှမဖြစ်နိုင်ဘူးထင်ပါတယ်နော်သူ့ဒေတာအလိုက်ရိုးရာအစားအစာတော့စားဖြစ်တယ်လीဒါပေမဲ့သူမတို့ကတော့သူမတို့ရဲ့ lifestyle စားပုံတောက်ပုံတွေလေ့ကျင့်ခန်းလုပ်ဖို့နေကိုခီးသွားရင်တော့မပြတ်ဘူးတဲ့ရှင်သူမတို့ရဲ့ personal trainer တွေကအင်စာပေးထားတဲ့သဘောနဲ့ဟိုတယ်အခန်းထဲမှာလုပ်လို့ရတဲ့အဆင်ပြေတဲ့လေ့ကျင့်ခန်းတွေရဲ့ခရီးတစ်လျှောက်လုံးစားရမယ့်အစားအစာ recipe တွေကိုညွှန်ကြားပေးကြပါရတဲ့။ကျမဆိုရင်တော့တိတ်တိတ်ပြီးခိုးစားဖြစ်မယ်ထင်တယ်။နံပါတ်6သူမတို့ရဲ့ healthy smoothie သူတို့တွေရဲ့အကြိုက်ဆုံးအစားအစာအကြောင်းတွေကိုပြောကြတဲ့အချိန်မှာတော့သူတို့ယူယူမှုမှုကြိုက်လေးရှိတဲ့ fruit smoothie လေးတွေကိုတော့အများတန်းမပါမဖြစ်ပြောလို့ရှိကြပါတယ်။တယောက်တစ်မျိုးစီဘဲဖ်လေးဗာကြိုက်တဲ့အကြောင်းကိုတော့တခန်းတနာအင်တာဗျူးတွေမှာပြောပြလေးရှိပါတယ်။ဒီနေ့ကို energy boost လုပ်ပြီးတော့မှအစာခံ healthy လေးဖြစ်တဲ့ smoothie လေးတွေကတော့ဒီမတို့ရဲ့တက်ကြွဖြက်လန့်မှုရဲ့ secret ပါတဲ့။နံပါတ်9 cheat day ။ Yeah သူတို့တွေလည်းလူသားတွေပဲလေ။တခါလေမှာတော့သူတို့ကြိုက်တဲ့အကြော်တော်တွေနဲ့ cheese day, burger တွေ, donut တွေကိုစားကြတာပေါ့။သူတို့တွေရဲ့မသက်က 28D ပါတဲ့။20ရာခိုင်နှုန်းကစားချင်တာစားကြပြီးတော့မှ80ရာခိုင်နှုန်းကတော့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုပဲစားကြပါတယ်။ရှင်တို့ကရောအဲ့ဒီလိုတွက်ချက်ပြီးစားဖို့စိတ်ကူရှိကြလားဟင်။နံပါတ်၈ဒီဇိုင်းမမတ်လုပ်ကြမှု။သူတို့ကဒီလိုလပတဲ့ခန္ဓာကိုယ်ကိုကံကောင်းလို့ပိုင်ဆိုင်ထားကြတဲ့သူတွေမဟုတ်ပါဘူး။သူတို့ရဲ့ဇွဲလုံးလားရှိရှိကြိုးပမ်းအားထုတ်မှုနဲ့နေ့တိုင်းနွားလို့အမောင်းခံရတဲ့ workout routine တွေကိုစိတ်မညစ်ပဲအရာထဲကနေကိုကိုကိုဆွဲထုတ်ပြီးတော့မှချွေးတန်တွှဲွှဲနဲ့ကြိုးစားကြလို့ပါအ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းမမတ်ဖော်လို့လောက်ကြလို့ပါသူတို့ကသူတို့ရဲ့လာပါမှုနဲ့ထိုက်တယ်မှာဟဲ့ဒီဇမားတို့ရဲ့အရင်အားကြားနေတဲ့ဗစ်တိုးရီယာစီးကရက်မော်ဒယ်လေးဒါရိုက်ဒစ်တီကတော့ရှင်တို့တည်ပြီးပါပြီနော်အိမ်မှာလိုက်နာကြမလားဟဲ့တည်ပါမှာဒီလိုမျိုးအလားပါနဲ့ဇမားကြီးဆန်ရီကိုစင်စမ်ပြတ်တင်စေပြီးမှဖြစ်တဲ့အတွက်ချန်နယ်ကို subscribe လောက်ကြပြီးတော့မင်းနေနော်တဲ့တဲ့တော့အကြောင်းအရာတွေကိုတိုင်းနေတဲ့ရခန်းလာလာရွေးချယ်လေ့လာနိုင်မယ်တည်ပါနေကြိုးစို့လိုက်ပါတယ် Now chat tin sa bime video tu ti ko ayin usong chi shu nai mo YouTube channel ko subscribe lo bi khang long li go le DK lai ba.